ဒီနေ့မီစီအရန်ကိုတန်တဲ့ဘူဖေးလေးသွားစားပြမှာဖြစ်ပါတယ်။ကဲဘာတွေသွားစားမလဲဆိုတာဆက်ကြည့်လိုက်ရအောင်နော်။ Hello အားလုံးမင်္ဂလာပါရှင်။ဒီနေ့မီစီတို့ကဝက်ပေါင်းထမင်းကိုတယောက်ကိုအဝစား89ဘတ်တန်ဝက်ပေါင်းထမင်းဘူဖေးလေးသွားစားမှာဖြစ်ပါတယ်။တယောက်ကို89ဘတ်မစီတို့ကားပါကင်မရလို့ဆိုင်အောင်မြည်ရတာနဲ့ကြော်သွားပြီးတော့4ပတ်လောက်ပတ်လိုက်ရပါတယ်။အဲ့ဒီကိုသွားမယ်ဆိုလို့ရှိရင်တော့ပါကင်ကတော့အခက်အခဲရှိပါတယ်ရှင်။တကယ်လို့စိုက်ကင်းနဲ့ပဲဖြစ်ဖြစ်MRT နဲ့ပဲဖြစ်ဖြစ်သွားရင်တော့အဆင်ပြေပါတယ်။ဒါကြတော့ပါကင်ရှိုင်းနဲ့4ပတ်လောက်ပတ်လိုက်ရပါတယ်။နောက်ဆုံးတော့ဆိုင်လေးရဲ့မနီမဝေးမှာရှိရဲ့ 7-Eleven ဝင်းထဲမှာပဲရက်ခဲ့ရပါတယ်။အရန်တော့မလျှောက်ရဘူးတပလောက်ကြော်ပေါ့နော်တပလောက်လောက်လျှောက်ပြီးကိုယ်လိုက်တာနဲ့တော့ရောက်ပါပြီရှင်လမ်းမှာလည်းဘူဖေးဆိုင်လေးလည်းတွေ့ခဲ့တယ်ဒါဆိုရင်199ဘတ်ပဲရှိရဒီဆိုင်လေးကလေဒီနားမှာအကျော်ဆိုင်လေးတွေရောတခြားကွတ်တီကိုဆိုင်လေးတွေရောအထောင်းဆိုင်တွေရောအများကြီးပဲဈေးလေးတွေလည်းမစိုးတန်တယ်ပေါ့နော်ဒါပေမဲ့0ကတော့ဒီဆိုင်လေးကိုကြော်ပြီးတော့ဒီဆိုင်လေးကိုကြော်ပြီးတော့မှာပါအဲ့ရှိကကိုယ်ဝင်သွားတဲ့လမ်းလေးတွေကိုဝင်ရမှာပါရှင့်အဲ့လမ်းလေးကိုရောက်ပြီဆိုရင်ရှေ့နားလေးမှာဒီ0ဒီမှာရောက်ပါပြီဝတ်ထမင်းမောင်းဆိုင်လေးပါသူကအဝစားတယောက်ကိုဘူဖေးပေါ့နော်89ဘတ်ပါကြက်ဥထည့်မယ်ဆိုရင်တော့30ထပ်ပေးရပါတယ်ပြီးတော့ဒီကအနှစ်ရေးပြီးတော့ဒီမှာအရွက်ပြီးတော့ဒါကအချင်းပြီးဒီပါကကြက်ဥပေါ့နော်ကိုလိုတလောက်ကိုထမင်းထည့်ပြီးတော့တကယ်လို့ဝတ်သားကဝတ်ဥမစားအောင်ဆိုလို့ရှိရင်လည်းပြောလို့ရတယ်ကိုမစားတဲ့ဟာတွေကိုဖယ်ခိုင်းလို့လည်းရတယ်ပေါ့နော်ဒီစီတို့ဘယ်နှခါပဲတောင်းထည့်ခိုင်းလို့ရပါတယ်ဟင်းရဲ့အနှစ်လေးကလည်းလူတလောက်ချပေးထားဆိုတော့ကိုစိတ်ကြိုက်ထည့်လို့ရပါတယ်ရှင်။မစီကလည်းဟင်းရဲ့အနှစ်ကြိုက်တဲ့သူဆိုတော့များများလေးထည့်ခဲ့ပါတယ်။ကဲစားလို့ရပါပြီ။ဝတ်ထမင်းမောင်းမှာတော့ဒီရှေ့မှာပါတဲ့အချင်းကတက်ပေါ့နော်။သူကတော့ချို့ချင်းလေးနဲ့ဆက်လည်းမဆက်ဘူးအရန်ကောင်းတယ်ဝတ်ထမင်းမောင်းစားရင်ဒီချင်းလေးကတော့မပါမဖြစ်ပဲ။ကဲအဲ့တော့မစီတို့စားပါပြီရှင်။မစ္စည်းတွက်ကတော့ဒီဘူဖေးလေးကတန်တယ်လို့ခံစားရပါတယ်ရှင်တယောက်ကိုမှ89ဘတ်ထဲနဲ့ဘတ်အဝကိုစားရတာပါသူကအချိန်ကန့်သက်လည်းမရှိတော့ကိုလိုချင်တဲ့လောက်ကိုထပ်ထည့်ခိုင်းလို့ရပါတယ်ထမင်းကတော့ကိုလိုချင်တဲ့လောက်ကိုယ်တိုင်ထည့်ရပြီးတော့ဒီဝက်သားတွေကကြတော့သူတို့ကထည့်ပေးတာပါပြောမဲ့တာပြောတာဝက်သားဆိုတော့နည်းနည်းလေးတော့အီရယ်ပေါ့နော်ဒီဝက်ခောက်တွေဝက်အစီတွေပါတော့လေမစီတွက်ခါကြတော့နှစ်ပတ်ကန်ထပ်တော့ပုံမစားနိုင်ခဲ့ပါဘူးการให้ยาบ้า
ထပ်ယူရတယ်ကြက်ဥကတော့ကလုံးကို30ပေါ့နော်နောက်တစ်ခေါက်ထပ်ယူမယ်ဆိုရင်နောက်ထပ်30ထပ်ပေးရမှာ ဒါကတော့မစီဆိုင်ဘေးပတ်လဲကိုရိုက်ပြပေးတာပါစိုက်ကယ်နဲ့လာမယ်ဆိုရင်တော့အဆင်ပြေရပေါ့နော်ဆိုင်ကြီးကတော့အရန်တော့မကျဲပါဘူးရှင်အထဲမှာကတော့ခုံက6ခု9ခုလောက်ပဲရှိစီတာပါနဲ့ဆိုရင်နှစ်ပတ်ခန့်မြောက်ပေါ့နော်စားပြီးလို့ဗိုက်တင်း မှာကျက်ပြီးတော့ဆက်စားလိုက်ပါဦးမယ်ဟုတ်ကဲ့ဟာ ပြန်มาတော့မယ်မစီတို့ဗိုက်တွေလည်းတော်တော်ပြည့်သွားပါတယ်ပြန်มาတော့မယ်ဗိုက်တွေရမ်းတက်သွားပါပြီနောက်ဆိုင်လေးတွေမှာလိုက်စားပြီးတော့ဘလိုမျိုးလေးတွေဆက်ပေးမယ်ဆိုတာအကြပါဘိုင်ကိုအဆုံးထိကြည့်ပြီးရတဲ့အားလုံးကျေးဇူးပါနောက်ဘလော့လေးမှာတွေ့မယ်နော်ဘိုင်